မင်္ဂလာပါမြန်မာနည်းပြ channel မှာပြန်လည်ကြိုဆိုပါရစေ။ဟုတ်ကဲ့ဒီခါမှာတော့ကျွန်တော်တို့ YouTube မှာဗီဒီယိုတင်တဲ့နည်းလမ်းကိုမျှဝေပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ YouTube မှာကျွန်တော်တို့ပြည့်စုံလေးကိုဗီဒီယိုဘယ်လိုပြည့်စုံတင်ရလဲဆိုတာကိုကျွန်တော်တို့လိုက်ပြီးလေ့လာကြမယ်နော်။ โอเคကျွန်တော်တို့ YouTube မှာကျွန်တော်ရောက်ပြီနော်။ဒီရောက်တဲ့ခါကျတော့ဒီမှာပေါင်းလက္ခဏာလေးကိုဆက်နှိပ်လိုက်မယ်။ဗီဒီယိုလေးကိုကျွန်တော်တို့ဗီဒီယိုတင်ပါလား short ဗီဒီယိုတင်ပါလား short တင်ပါလားဗီဒီယိုတင်ပါလားပေါ့နော်။နှစ်ခုရဲ့ပေးရတင်မယ်ဗီဒီယိုတင်မယ်ဆိုဗီဒီယိုရွေးပြီးတော့ကိုတင်မဲ့ဗီဒီယိုတွေရွေးလိုက်မယ်โอเคဗီဒီယိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဗီဒီယိုရဲ့ခေါင်းစဉ်လေးကိုအတူကောက်လေးနဲ့တိတာလေးကျွန်တော်ရေးလိုက်မယ်နော်โอเคဒီမှာဗီဒီယိုတင်ရတဲ့အကြောင်းရင်းကိုတန်းရေးပြီးသွားရင်ကျွန်တော်တို့ဗီဒီယိုကကျွန်တော်တို့ဗီဒီယိုရဲ့ location ကိုနှိပ်မှာထည့်မှာဖြစ်တယ်နော်โอเค location တော့ထိုင်လာမယ်နော်ထိုင်လန်ကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးတဲ့ခါကျရင်တော့ဒီမှာကျွန်တော်ဗီဒီယိုကကြတော့ဒီမှာဒီ private နဲ့တင်တာဖြစ်တယ်နော် private နဲ့တင်ပြီးတော့မှကျွန်တော်တို့ဒီ YouTube studio ကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ပြန်စစ်မှာဖြစ်တယ်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဗီဒီယိုကသူ့ရဲ့ CMC ကနေညီလားမညီလားဆိုတာကိုမသိသေးဘူးโอเคဒါကြောင့်ကျွန်တော်တို့ကအဲ့မှာတက်တင်ပြီးတော့မှဒီမှာတင်ပြီးတော့မှ private နဲ့တင်ပြီးတော့မှကျွန်တော်တို့ဒီ YouTube studio မှာပြန်စစ်ပြရအောင်ဖြစ်တယ်နော်โอเคဒီမှာဆိုရင်တော့ဒီမှာတော့ invite လုပ်ရှင်လည်းရတယ်เนาะကျွန်တော်တို့ channel နဲ့တွဲပြီးတင်လည်းရတယ်ဒါကျွန်တော်တော့မလုပ်ရတော့ဘူးဒီမှာ description မှာဆိုလို့ရှိရင်ကျွန်တော် description နှိပ်မယ်ဒီမှာရေးမှာပေါ့နော်ကိုဒီရေးနေတာလေးတွေโอเคကျွန်မတော့ဗီဒီယိုကိုရှင်းအောင်ဖြစ်တဲ့အတွက်ကျွန်တော်ဒီလောက်ပဲရေးပြလိုက်မယ်နော်ပြီးတဲ့အခါကျရင်ကျွန်တော်လေးညားလေးစုံမဲ့သွားမယ်နော်ပြီးတဲ့အခါကျရင်ကျွန်တော် abroad ပေါ့နော် abroad တင်လိုက်မယ်abroad နှိပ်ပြီးတော့တင်လိုက်မယ်ဒီမှာကျွန်တော်လေးစောင့်မယ်နော်ဗီဒီယိုတင်ပြီးသွားပြီဆိုတော့ကျွန်တော်တို့ဖုန်းနဲ့ပြတာဖြစ်တဲ့အတွက် Chrome browser ကနေပြီးတော့ YouTube Studio ဝင်လာမယ်နော်။ Okay ဝင်လာပြီးသွားပြီဆိုရင်ကျွန်တော်ဗီဒီယိုလည်းစစ်မယ်နော်ကျွန်တော်ဒီမှာ private နဲ့တင်တာဖြစ်တဲ့အတွက်ဒီမှာလူလေးပြနေတယ်ဒီမှာ monitor မှာဆိုလို့ရှိရင်ကျွန်တော် on အောင်ဖွင့်ရသေးဘူးနော်ဒီမှာဆိုလို့ရှိရင်လည်းဒီကျွန်တော်ရဲ့ဗီဒီယိုက copyright မညှိဘူးလွတ်တယ်နော်ဒါလေးစစ်ပြရဖြစ်တယ်ဒီမှာညှိတယ်ဆိုရင်တော့ဒီနားနေရာလေးကို click နှိပ်ပြီးတော့ပြင်မှာဖြစ်ပါတယ်နော်အခုတင်လာတဲ့ဗီဒီယိုအတိုင်းပဲโอเคဒါဆိုရင်ကျွန်တော်တို့ဒီဟာသူ policy စီမီကြီးကနေညှိရဆိုလို့ရှိရင်ကျွန်တော်တွေကဒီမှာဗီဒီယိုပြန်ပြီးတော့ကျွန်တော်တွေတင်ပေးရမှာဖြစ်တယ်နော်ဒီ private ကိုဖွင့်ပြရဖြစ်တယ်နော်โอเคရုံးလို့ကျွန်တော်တွေအမှဒီတိုင်းတိုင်းစာလေးကိုထောက်လိုက်လို့ရှိရင်တော့ဒီလိုမျိုးလေးဖြစ်လာမယ်နော်โอเคဒီမှာမိတ်ဆွေကအရင်ဦးဆုံးကျွန်တော် template ထည့်မယ်နော်ဒီမှာ template လို့ပြတာလေ template ဒါနီးကပ်ဆိုပြတာနော်โอเคအဲ့တော့ file ဆိုတဲ့နေရာကိုချက်နှိပ်လိုက်မယ်ကိုထဲမဲ့ template ကိုချက်ထောက်ပြီးတော့တုံးနှိပ်လိုက်မယ်နော်ကိုโอเคဒီမှာ down နှိပ်ပြီးဆိုရင်ကျွန်တော်တွေကဒီဘက်လေးတစ်ချက်ဆွဲမယ်โอเคဒီမှာ unsecond မှာဆိုလို့ရှိရင်ကျွန်တော်ချက်ထောက်ပါနော်ခဲတန်းလေးကိုနော် unsecond လေးထည့်ပြရဖြစ်တယ်နော်ပြီးပြီလို့နော်ဒီမှာဗီဒီယိုတစ်ခုနဲ့ဒီ subscribe လုပ်တဲ့ channel logo လေးတစ်ခုနဲ့နှိပ်လိုက်မယ်ဒီမှာတော့ subscribe လုပ်တဲ့ channel logo လေးပေါ်ပြီးဗီဒီယိုကိုကျွန်တော်တို့တင်ချင်တဲ့ဗီဒီယိုကိုတင်မယ်ဒီကောင်လေးမကြိုက်ဘူးလို့ရှိရင်ချက်ထောက်ပြီးတော့ delete နှိပ်လိုက်မယ်အပေါ်ကနေပြီးဒီမှာပေါင်းလက္ခဏာလေးကိုရေးပြီးတော့ဗီဒီယိုရေးမယ်ပေါ်လာရင်အောက်နေနဲ့ချမယ်နော်ဒီမှာအောက်ဆုံးအကောင်လေးကိုရေးလိုက်မယ်
okay ဒီမှာကျွန်တော်တို့ကြိုက်တဲ့ view အနည်းဆုံးဗီဒီယိုကိုတင်ကျင်နေဆိုရင်ဒီမှာချက်ထောက်လိုက်နော်အဲ့လိုမျိုးရောက်သွားပြီနော်ဒီမှာဗီဒီယိုလေးရောက်သွားပြီနော်ဒါကတော့ဗီဒီယိုပြီးကန်ဒီကျွန်တော်တို့ပြီးကန်ဒီမိနစ်ဒီစက္ကန့်ပိုင်းပဲလို့မှာနော်ပြမှာဖြစ်တယ်နော်ဒီကောင်လေးတွေက okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့စိတ်နေပြီနော်ပြီးရကြရရှိရင်ကျွန်တော်ဒီမှာ cut ဆွဲနေရတဲ့ချက်နေမယ်ဗီဒီယိုထည့်ရင်ဗီဒီယိုထည့်လို့ရတယ် channel ထည့်ရင် channel ရတယ်ဒီမှာကြက်တဲ့ရွေးလို့ရတယ်ကျွန်တော်ဗီဒီယိုလေးပဲထည့်မယ်ခန်းနေတဲ့နေရာမှာကျွန်တော်တို့တွေကဒီမှာ10မိနစ်လောက်မှာเนาะကျွန်တော်ဗီဒီယိုပြပြီးတော့10မိနစ်လောက်မှာကျွန်တော်တို့ထည့်တဲ့ cut နေရာမှာဒီရဗီဒီယိုလင့်လေးကိုပြအောင်ဖြစ်တယ်เนาะโอเคချက်ထောက်လိုက်စီးနေလိုက်ဒီမှာပေါ်ပါရင်းတော့ပေါ့နော်ဒီတိုင်းလေးဆိုရင်ပြီးပြီဒီမှာ private ကိုဖွင့်မယ် public ထားမယ်เนาะဒါအောင်နှိပ်မယ်โอเคလောက်ဆိုရပြီပြီးတဲ့ခါကျရင်တစ်ခါတည်းလုပ်မယ်เนาะကျွန်တော်တို့ဒီမှာကျွန်တော်တို့ဗီဒီယိုကကျွန်တော်တို့ channel ဝင်ဝင်ရှာလို့ရနေပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ monitor ကိုတော့ဖွင့်ပြရအောင်ဖြစ်တယ်เนาะ monitor လေးကိုဒီမှာ S နေရာလေးချက်ဝင်မယ် sorry ဒီမှာကျွန်တော်ဒီ save ကိုနှိပ်လိုက်မယ်เนาะโอเค save ကိုနှိပ်ပြီးရှင်ဒီမှာ monitor နေရာလေးကို S ပြရတဲ့နေရာလေးကိုချက်နှိပ်မယ်โอเคဒီမှာ off ဖြစ်နေတယ်เนาะဒီကောင်လေးမှာ off ဖြစ်တာမြားလေးကိုနှိပ်ပြီးတော့ on ထားပေးမယ်နှိပ်မယ်ပေါ်ဆွဲတင်ပြီးတော့ဒီမှာဒီတော့ခွက်လေးမှာမှန်ချက်ရှိပြီပဲအဲဒီမှာအကုန်စိမ့်ပါပြီเนาะဒါကကျွန်တော်တို့ channel က monitor အောင်လာပြီဆိုလို့ရှိရင်ဒီစီးစနစ်တကျဗီဒီယိုတင်တဲ့နေကိုပြပေးတာဖြစ်ပါတယ်เนาะ monitor မအောင်သေးတဲ့ channel ဆိုရင်တော့ဒီလိုမျိုးပါမှာမဟုတ်ဘူးเนาะโอเคပြီးတဲ့ခါကျရင်တော့တွေက submit ကိုနှိပ်မယ်เนาะ submit နှိပ်ပါလို့ဆိုရင်ဒီမှာခဏစောင့်ပေးမယ်ဒီပြီးတဲ့ခါကျရင် save ကိုနှိပ်လိုက်เนาะ save နေပြီးခဏစောင့်လိုက်မယ်เนาะโอเคဒါဆိုရင်ဗီဒီယိုတင်တာပြီးသွားပြီเนาะဟောဒီမှာမြားလေးနဲ့နောက်ပြဆုပ်လိုက်မယ်โอเคဒီမှာကျွန်တော်တင်တဲ့ဗီဒီယိုက on ဖြစ်သွားပြီ monitor မှာလည်း on ဖြစ်သွားပြီเนาะဒီမှာဆိုလို့ရှိရင်လည်း public ဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့ဗီဒီယိုက channel မှာထုတ်လွှင့်နေပြီเนาะတခုကြံသေးတယ်အားလေးဆက်ပြမယ်เนาะโอเคကျွန်တော်တို့ရဒီမှာ YT Studio ဝင်မယ်ကျွန်တော်ပြောခဲ့သလိုပဲပထမဗီဒီယိုဒီမှာ YT Studio ဆိုတာ YT APK လေးဖြစ်တယ်ကျွန်တော်တို့ channel ရဲ့ဒီ delete တစ်ပိုင်းသူကနေပြီးတော့ပြင်ဆင်လို့ရတာဖြစ်တယ်เนาะအဲဆိုကျွန်တော်တို့ YT Studio ကိုကျွန်တော် YouTube channel join လာပြီဆိုလို့ရှိရင်ဒီမှာလည်းပြင်ဆင်လို့ရတာဖြစ်တယ်เนาะဒါခါတော့တက်တွဲတဲ့နည်းလေးဖြစ်တယ်เนาะโอเคကျွန်တော်တို့ဗီဒီယိုလေးကိုချက်ထောက်လိုက်မယ်ဒီမှာ contact တွေဝင်ပြီးတော့ချက်ထောက်လိုက်မယ်เนาะโอเคဒီလိုမျိုးလေးဖြစ်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တွေကဘောခဲရန်လေးကိုနှိပ်မယ်ဘောဆွဲတင်လိုက်အောက်ဆုံးမှာကျွန်တော်တွေကဒီကောင်လေးเนาะ more official ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်เนาะအပေါ်ဆုံးမှာဆိုချင်း edit tab ဆိုတာရှိတယ်ဒီ edit tab ကိုနှိပ်မယ်ပြီးတဲ့ခါကျရင်ကျွန်တော်ရဲ့ဒီမှာတက်စလုံးလေးရေးထည့်ပြအောင်ဖြစ်တယ်နော်โอเคကျွန်တော်ထည့်လိုက်မယ်โอเคတက်ထည့်တဲ့နေရာမှာကျွန်တော်ပြောချင်တာဒီမှာနော်ကျွန်တော်ရေးချင်တဲ့စာလေးကိုရေးမယ်ပြီးတဲ့ခါကျရင်ဒီမှာ keyboard ကနော်ဒီမှာဒီမြားလေးကိုနော်ဒီ
ရေးပြီးခါရရှင်တို့လေးများလေးကိုချက်ပတ်ခေါက်လိုက်ရရှင်ဒီပုံစံလေးရဖြစ်ပါမယ်နော်အားဆိုရင်ရောရတယ်ဒါလို့ကိုမကြိုက်ဘူးဆိုလို့ရှိရင်လည်းဒီကြက်ရှိကလေးကိုနှိပ်လိုက်ရတယ်ဟောထည့်လိုက်တဲ့ဒီတက်စလုံးလေးကပြတ်သွားမှာဖြစ်တယ်နော်โอเคဒီမှာတက်စလုံးလေးကတော့ကျွန်တော်တို့ channel မှာတင်ထားတဲ့ဗီဒီယိုတွေရဲ့ခေါင်းစဉ်တွေမှန်သမျှကိုဒီမှာထည့်ပြီးလို့ရတာဖြစ်တယ်နော်ထည့်ပြီးရတာဖြစ်ပါတယ်โอเคတက်ဆိုဒီမှာကြတော့เนาะကျွန်တော်တို့ channel မှာထည့်ဖွင့်ထားတဲ့ဗီဒီယိုတွေရဲ့ခေါင်းစဉ်တွေတိုင်းလမ်းတွေမှန်သမျှကိုဒီမှာလက်ထည့်လို့ရဖြစ်တယ်သူကလည်း keyword နဲ့တူပဲเนาะကျွန်တော်တို့လူဒီကြီးစုသူ audience တွေကဘယ်လိုပုံစံမျိုးနဲ့ရှာတတ်လဲသူတို့ရှာတတ်တဲ့နီလန်အတိုင်းနီလန်လေးတွေကိုစဉ်းစားပြီးတော့ဒီမှာတက်မှလက်ထည့်ပြရဖြစ်တယ်เนาะကိုယ့်ရဲ့ channel နာမည်ကိုလည်းဒီမှာထည့်လို့ရတယ်เนาะโอเคဒီမှာကျွန်တော်ကတော့ဒီလောက်လေးပဲထည့်ပြရမယ်เนาะပြီးတော့ကျွန်တော်တို့နောက်ကိုညလေးနှိပ်ပြီးနောက်ပြန်ဆုံးမယ်ဒါဆိုရင်တော့ပြီးပြည့်စုံပါပြီเนาะကျွန်တော်တို့ဒီမှာ template ထည့်ပြီးပါပြီဆိုတော့စီကိုနှိပ်လိုက်မယ်เนาะโอเคဒါဆိုရင်ကျွန်တော်တို့ YouTube channel မှာဗီဒီယိုတင်တဲ့ဟာကိုပြည့်စုံလေးနဲ့တင်ပြီးသွားပြီဖြစ်ပါတယ်เนาะဟုတ်ကဲ့နီလန်ဒီတိုင်း YouTube channel မှာကျွန်တော်တို့ body တာအောင်ဒီဖြစ်စီမအောင်လေးဖြစ်စီဒီဗီဒီယိုတင်တဲ့ခါကျတော့ရှင်ပြည့်စုံလေးနဲ့တင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ YouTube channel ကမကြခင်အောင်မြင်မှုတွေရလာမှာဖြစ်ပါတယ်ကြီးချစ်သူတွေရဲ့များလာမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးပဲစိတ်ပြီးကြပါလိကျွန်တော် channel ကိုလေးကိုလည်းစကားပါမနှိပ်ရသေးဘူးဆိုရင်လိုက်ရခြင်းနဲ့စကားပါရေးနှိပ်ပြီးတော့နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံကြပါမယ်ခင်ဗျာအားလုံးပဲမင်္ဂလာပါဘိုင်ဘိုင်